ဖြော်ကော်ဖီအိတ်လေးနဲ့အောင်းနှက်ကော်ဖီမှာ freeze dry လုပ်ထားတဲ့တရားခိုင်နှုန်းအရှည်သွေးမြင့် Arabica ကော်ဖီဆေးတွေကိုသာအသုံးပြုထုတ်လုပ်ထားတာကြောင့်အလုံးမရှုပ်ဘဲဘေးနားမဆိုးနှက်ကော်ဖီကောင်တစ်ခွက်တောက်လို့ရပြီပေါ့။မင်းအတွက်သီးသန့်ဖြော်ဆက်ထားတဲ့ကော်ဖီတစ်ခွက်အောင်းနှက်ကော်ဖီမင်္ဂလာပါခင်ဗျာ။မကြာကာလအတွင်းမှာပဲကျင်းပတော့မယ့်အထွေထွေရွေးကောက်ပွဲမှာတော့မဲယုံတာဝန်တွေထမ်းဆောင်မယ်။မဲယုံမှုနဲ့ဒုတိယမဲယုံမှုတွေကတော့ထုံးစံအတိုင်းပညာရေးဝင်တွေပဲဖြစ်ပါတယ်။အခုတော့ COVID-19 ကာလမှာမဲယုံမှုနဲ့ဒုမဲယုံမှုတာဝန်ထမ်းဆောင်ကြမယ်ပညာရေးဝန်ထမ်းတွေဟာအကုန်လုံးမဲယုံမှုတွေမဲယုံမှုတာဝန်ထမ်းဆောင်ခဲ့တဲ့ PR တွေပြင်ယောဂကုသခံရမှာကိုကြောက်ရွံ့တဲ့ PR လည်းထပ်တိုးလာပါတယ်။ဒါကြောင့်မလို့မဲယုံမှုဒုမဲယုံမှုဖြစ်တာဝန်ထမ်းဆောင်ကြမယ်ဆရာဆရာမတွေနဲ့သူတို့ကိုစီမံခံခွဲရမယ်အထက်အဆင့်ပညာရေးမှုဒုတိယပညာရေးမှုတွေရဲ့အခက်အခဲတွေဘာတွေရှိသလဲတာဝန်ရှိတဲ့သူတွေကိုဘယ်လိုမျိုးတွေဖြည့်ဆည်းပေးစေချင်လဲဆိုတာကိုဆွေးနွေးကြဖို့အတွက်ပုံပန်မျိုးနယ်ကဒုတိယမျိုးနယ်ပညာရေးမှုဆရာဦးအောင်ပြဖြိုးနဲ့လယ်တန်းကျ3တာဝန်မျိုးနယ်ကဆရာမဒေါ်တီယာတို့နဲ့ဆွေးနွေးထားပါတယ်ခင်ဗျာဆရာတို့ဆရာမတို့မင်္ဂလာပါခင်ဗျာမင်္ဂလာပါရှင်โอเคပါဆိုတော့ပထမဆုံးအနေနဲ့ပေါ့ဒါဆရာကုန်ပြဖြိုးကဒါဝေးလံတဲ့ဒေတာတစ်ခုဖြစ်တဲ့ဒါဝါကိုပဲအတွက်ကွင်းရဒေတာဟိုပန်မှာဒုတိယမြို့ပညာရေးမှုအနေနဲ့တာဝန်ထမ်းဆောင်နေတဲ့ပုဂ္ဂိုလ်တယောက်ဖြစ်တဲ့အခါကျတော့အခုကိုဗစ်ကာလမှာဆရာကျောင်းတွေလည်းပိတ်ထားတဲ့အခါကျတော့ဒီကျောင်းကတာဝန်ထမ်းဆောင်ရမယ့်ဆရာဆရာမတွေကလည်းဒီလက်ထောက်ဆရာဆရာမတွေကဟိုကိုယ်နယ်တွေကိုပြန်ကြမှာရှိတာပေါ့နော်ဟိုပြန်နေဆရာဆရာမတွေလက်ရှိနေနိုင်ပါတယ်အခုနိုဝင်ဘာရှိရမှာရွေးကောက်ပွဲကျင်းပမယ်အော်ခုတနိုင်ငံလုံးလဲအသွားအလာတွေကန့်သက်ထားတဲ့အချိန်မှာပြန်ရောက်နေတဲ့ကိုယ်နဲ့ပြန်ရောက်နေတဲ့ဆရာဆရာမတွေကိုပြန်လဲခေါ်ယူဖို့အတွက်ဆရာမဘလို့အခက်အခဲတွေနဲ့ဆိုင်ရရခင်ဗျ။ပြန်လဲခေါ်ယူဖို့ဆိုတဲ့နေရာမှာကျတော့ကျွန်တော်တို့ကဒီဝန်ထမ်းတွေကဘယ်လိုပြောမလဲ။သူတို့နယ်ဘုံသူတို့ကျောင်းတွေပြန်တော့ပြန်သွားကြတယ်။ပြန်ခေါ်ပြီဆိုတော့ကျွန်တော်တို့တရားဝင်စာလည်းထွက်ထွက်တာလည်းမရှိ။အဲ့တော့ဒီကကော်မရှင်ဘက်ကလည်းကျွန်တော်တို့ဒီပညာရေးဌာနကဝန်ထမ်းဘယ်လောက်ပေးနိုင်မလဲ။ခိုင်ဝန်ထမ်းတွေပေးပါအဲ့တော့ကျွန်တော်လည်းပေးလိုက်ပြီတော့ဘာလို့ဘာဖြစ်လာလဲဆိုတော့ဒီလူတွေပြန်ခေါ်ပါကျွန်တော်ဝင်နေနေဘက်ကကြပြန်တော့လဲဘာဖြစ်လာလဲဆိုတော့ဒီလမ်းနေရာလဲအားလုံးပိတ်ထားတယ်နေရာတိုင်းမှာမြို့နယ်တိုင်းမှာလဲသူတို့အားလုံးကလဲပိတ်ထားတယ်ညှဉ်းကြားလာတွေလဲထွက်ထားတယ်အကိုတောင်ဝင် sorry အကိုရောက်ရှိနေတဲ့နေရာမှာပဲနေရမယ်ဘယ်မှမတော့အောင်အဲ့တော့ကျွန်တော်စီမံတဲ့နေရာမှာကျတော့ဘာဖြစ်လာလဲဆိုတော့ဟိုတိကျတည်ကြတဲ့ညှဉ်းကြားချက်မရှိတော့သူတို့ဘလို့ပုံစံမျိုးနဲ့ခေါ်ရမှာလဲအဲ့လိုမရှိဘူးတဲ့ဟုတ်ကဲ့ခင်ဗျဒါကဒါစီမံခန့်ခွဲမှုအတိုင်းတော့ဘယ်လိုပုံစံမျိုးနဲ့ခေါ်ရမလဲဆိုဆရာဒီတိုင်းအခုခေါ်ဖို့ဆရာစူးစမ်းကြည့်သေးလားခင်ဗျဒီဆရာခုနေတည်းကဆရာဆရာမနေတော့အဆက်အသွယ်ရလားဆရာဟုတ်အဆက်အသွယ်တော့ရတယ်ဗျခေါ်ဖို့တော့စူးစမ်းကြည့်တယ်တရားဝင်စာထုတ်ပြီးမခေါ်ဘူးဆိုတော့ကျွန်တော်ဗာနဲ့ခေါ်ဆိုဖုန်းနဲ့ခေါ်တယ်ဖုန်းနဲ့ခေါ်တော့လေသူတို့ကဟုတ်ကဲ့လာပါမယ်ရှင်ပေါ့ကျွန်တော်လည်းဇုတ်ခေါ်လို့ကလည်းမဖြစ်နိုင်ဘူးလေဘာလို့ဒီယောဂအခြေအနေကလဲဒါအားလုံးကလည်းတည်နေတဲ့အတိုင်းတားကြီးဖြစ်နေတယ်ပြီးတော့ကျွန်တော်တို့ဒီရှမ်းပြည်နယ်ပေါ့နော်ကျွန်တော်တို့ဒီတောင်ပေါ်ဒေသတွေမှာဆိုများသောအားဖြင့်ဒီကျွန်တော်တို့ပြည်နယ်မှာဆိုလို့ရှိရင်ကိုအကုန်လုံးကလမ်းတွေပိတ်ထားကြတယ်အယောဂဖြစ်ပေါ်ရဲ့ဒေသကလာပြီးဆိုတာနဲ့ပြန်တယ်ကျွန်တော်တို့စက်နမူနာယူရင်ယူမယူဆိုရင်အဲ့ယောဂစစ်ထားတဲ့ရလက်မပါဘူး result မပါဘူးဆိုတော့ပြန်လှည့်ခိုင်းတာဆိုတော့ဒီမှာလည်းလုပ်ခဲ့ရရှိဟုတ်ကဲ့ပါဆရာဟုတ်ဆိုတော့ဒါကဆရာစီမံခန့်ခွဲသူတယောက်အနေနဲ့အခက်အခဲပေါ့ဆရာမအနေနဲ့ဆရာမကကိုယ်တိုင်မဲယုံမှာမဲယုံမှုဒါမှမဟုတ်ဒုမဲယုံမှုအဖြစ်တာဝန်ထမ်းဆောင်ရမယ်လူတယောက်အနေနဲ့ပေါ့နော်ဘာဆိုရင်ပူပန်မှုတွေရှိနေလဲဆရာမလောလောဆယ်အခြေအနေမှာလောဆယ်အခြေအနေမှာတော့ကျမတို့ကအရင်တော့ကကြတော့ကိုယ့်ရဲ့မဲယုံမှုတွေဟာဒီဟိုပြဿနာတွေဖြစ်ခဲ့မှုတွေပေါ့နော်အဲ့ဒီဟိုတခြားမဲရှုံးတဲ့ပါတီတစ်ခုခုကနေပြီးတော့အဲမတမာမှုလုပ်တယ်ဆိုပြီးတော့တရားစွဲခံရတာပါရှိခဲ့မှုတွေအဲ့ဒါမျိုးတွေကိုဖြစ်မှာကြောက်တဲ့ဟိုဖြစ်ရမျိုးပဲကျမတို့ကစိတ်ထဲမှာရှိတယ်ကျန်တာဘာဘာဒါပေမဲ့ကျမတို့ကတော့မကြောက်ဘူးဆိုတာဘာဖြစ်လို့လဲဆိုတော့ဒီလိုမျိုးရှိတယ်ဒါပေမဲ့ကိုကမလုပ်ဘူးကိုကမှန်မှန်ကန်ကန်လုပ်တယ်ဆိုတော့ကျမတို့ကဘာမှမကြောက်ခဲ့ပါဘူးဒါပေမဲ့ခုကကြတော့ဒီ COVID-19 ယောဂါကတော်တော်များများပြန့်နှံ့တယ်ကျမတို့အထူးသဖြင့်ကျမတို့ရန်ကုန်မှာဆိုလို့ရှိရင်တော်တော်လေးကိုပြန့်နှံ့နေတဲ့သဘောမှာရှိတော့ဟာဘူးတော့ကျမတို့ကကြောက်ပါလေဒီအခါကျတော့ကျမတို့လည်းဆက်ဆက်နေတဲ့ပတ်ဝန်းကျင်ဆက်ဆက်နေတဲ့မိသားစုတွေအတွက်လည်းကျမတို့ကစိုးရင်ရတယ်ပြီးတော့လာတဲ့ public လူတွေအတွက်လည်းကျမတို့ကအများကြီးစိုးရင်ဆရာရှိပါတယ်ဆိုဟုတ်ကဲ့ဆိုတော့ကျမဒီ UK Commission ကတော့ပြောထားတာပဲဆရာမကြီးဒ
เมลาบีเดลูเดสิชาลเลชาลาบีบาบอนะโควิด19กูสักขันยามุไม่ชีเสียบาบูโลรပြောထားတာပဲပေါ့အဲ့ဒီပေါ်မှာရောဆရာမဟိုယုံကြည်မှုဘယ်လောက်ရှိလဲဗျအဲပြောရမယ်ဆိုလို့ရှိရင်တော့ဟိုစဉ်းစားကြည့်လိုက်တယ်ကိုကအခုနေပဲစဉ်းစားကြည့်လိုက်ရကဲကိုကမက်စ်တက်တယ်မတက်တဲ့လူကအများကြီးကဲမဲလာပေးမယ်မဲလာပေးတဲ့အခါကျတော့သူတို့တွေကအခုကျမတို့ကိုအဲမက်စ်တိုဖစ်ချီလို့နော်အကုန်လုံးပြည့်စုံပေးတယ်လို့ပြောတယ်ပြောပေမဲ့လေဒီလူကလေးတွေဒီမဲပေးမဲ့လူတွေကဒီ social distancing ဖြစ်လာကိုကဒီအပြင်မှာဟိုက6ပြေကွာတန်းစီရမယ်ကျမတို့အဓိကကျမတို့မြို့နယ်တွေမှာဆိုလို့ရှိရင်ကျောင်းကကျောင်းဝင်းရှိဘူးဦးလာလန်းကျောင်းတွေမှာကျောင်းဝင်းမှာကျမတို့ကျောင်းမှာကိုကမဲရုပ်နှစ်ရုပ်ထားတယ်မဲရုပ်နှစ်ရုပ်ကတရုံတရုံကိုထောင်းကျော်တယ်ဆရာဟုတ်ကဲ့ထောင်းကျော်တဲ့ဝင်ပေါက်ထောက်ပေါက်ကတပေါက်သေးအဲ့လိုဆိုတော့ဘလို့ဝင်ပြီးတော့ဘလို့6ပြေခွာပြီးတော့ကျမတို့ဘလို့မဲပေးရမလဲဒီဟာကိုခလိ social distancing ဖြစ်အောင်ဒီတစ်ခါကြောက်လေကျမတို့ရဲ့စာသင်ခန်းကြီးက20ပေး20ဝန်းကျင်နဲ့ရှိတယ်။အဲ့ထဲမှာမဲရဲ့အဖွဲ့ဝင်6 8ယောက်ရှိတယ်။ပြီးတော့ပါတီကိုယ်စားလည်းရှိအောင်မယ်။ပြီးတော့စောက်ကြီးရလည်းလာအောင်။ကျမတို့ဘလို့6ပေခွာပြီးထားရမယ်ဆရာ။အဲ့တစ်ချက်ရှိပါတယ်။ဒီတစ်ခါကြတော့ကဲလာပေးပါပြီတဲ့မဲပေးတဲ့သူတွေက။နော်သူတို့ကအပူချိန်တိုင်းပဲတဲ့။အပူချိန်တိုင်းနဲ့ဟုတ်ပြီ။အပူချိန်မပြဘဲနဲ့ silent carrier တွေရှိနေခဲ့မယ်ဆိုရင်ကျမတို့ကမသိနိုင်ဘူး။ဟုတ်ကဲ့အခုချိန်ပြရင်တော့တည်တယ်ဒါမှမတည်တယ်မတည်နိုင်တဲ့အတွက်အကုန်လုံးကထိဆက်ပုံပါပဲကျမတို့ကဘာလောက်ထားလဲ PPE မဟုတ်ဘူး PPE မဟုတ်တဲ့အတွက်ကြောင့်မို့လို့ကျမတို့မှာလုံခြုံမှုကတော့အားနေတာအမှန်ပဲပြည့်ရကြဒီခုံနေမှာကဘာလောက်ပေးထားမလားအဲ့ဒါလည်းဘယ်လောက်အမြင်ဘယ်လိုလုပ်ပေးမလဲပေါ့လေကျမရဲ့ဌာနကနေပြီးတော့သူတို့ကဘယ်လိုညွှန်ကြားမလဲဒါတို့ကျမတို့ကအတိအကျမသိရသေးပါဘူးရှင်ကျမတို့စိုးရိမ်တာအဲ့ဒါပဲရှိပါတယ်ဟုတ်ကဲ့ဗျာဟုတ်ကဲ့ပါဆရာမကျေးဇူးပါခင်ဗျာဆိုတော့ပြောစရာအများကြီးပေါ့နော်ဟုတ်ကဲ့ဟိုဆိုရင်နေရာတွေကတော့ဆရာမဒီအများပါတယ်ဒီဟုတ်ပြီးတဲ့သူတွေကတော့ဒါအချိန်တိုင်းတာလေးတစ်ခုတည်းနဲ့မဲပေးပြီးတော့သူတို့ကပြန်သွားကြရမှာပြန်သွားမှာတနည်းကမနက်မိုးလေးမဲယုံဖွင့်တဲ့အချိန်ကနေဟုတ်မဲယုံပိတ်တဲ့အချိန်ကြီးတောင်းရှောင်းနေနေရမှာလက်အိတ်ကဘလောက်ပေးနိုင်မှာလဲဟုတ်တယ်ဘလောက်ရှိမှာလဲပြီးတော့ဟိုကဒီတတိလက်လွတ်ဖြစ်ပြီးတော့မှနှာခေါင်းမျက်နှာကင်မိလိုက်တဲ့အခြေအနေမှာရောဒီလိုမျိုးဖြစ်ဆိုတော့ဒါတွေကတော့တော်တော်လေးကိုစိုးရိမ်စရာအခြေအနေတွေရှိပါတယ်ခင်ဗျဆိုတော့ဆရာဒီဆရာတို့မျိုးနယ်အတွက်ကောဒီတကယ်လို့ဘဲယုံဆောင်ရမယ်ဆရာဆရာမတွေအတွက်ကိုကျမကြီးနဲ့ပတ်သက်တဲ့တခြားညွှန်ကြားထားတာတွေရောဘာတွေရှိသေးလဲဆရာကျမကြီးနဲ့ပတ်သက်ပြီးတခြားညွှန်ကြားထားတာတော့ကျွန်တော်တို့ဘဲယုံဝင်သွားမှာပေါ့နော်ကျွန်တော်တို့အခုချိန်တိုင်းပဲနောက်ပြီးလက်ဆေးဖို့အတွက်ဝန်ထမ်းတယောက်ထားမယ်ပေါ့အခုချိန်တိုင်းမှာခုနကဆက်မရောတော့တဲ့ခံမှလည်းပါတယ်အခုချိန်မပြဘဲနဲ့ကျွန်တော် silent carrier ရင်းနဲ့လာမယ်ဆိုရင်တော့ကျွန်တော်တို့ဝန်ထမ်းတွေမလုံးဘူးပြီးတော့လက်စင်းအောင်လောင်းနဲ့ရောအဆင်ပြေနိုင်လားဒါလည်းကျွန်တော်ထည့်ပေးရရှိဟိုပုံမှန်တော့ကိုယ့်ဘက်ကိုမကူဖို့အတွက်လက်စင်းရတယ်အခုချိန်တိုင်းကမှန်တယ်ဒါပေမဲ့ဟို block ဖြစ်ပြနေတဲ့ယောဂါကြီးလက်စင်းအောင်လောင်းနဲ့ဒီအခုချိန်လေးတိုင်းအောင်လောင်းနဲ့ဒီမဲယုံကြီးထဲမှာဟိုအုံးကြွကြွလာပြီးတော့မဲပေးတဲ့အခါမှာကျွန်တော်တို့ဒီမဲယုံမှုတွေမဲယုံမှုတွေပါမယ်ဗျာပြန်နောက်တစ်ခါတော့ကျွန်တော်မဲစစ်စစ်ဆေးအားလုံးကျွန်တော်ကမှဆိုလို့ချင်းအဲမဲယုံထဲမှာကလူ10ယောက်ရှိတယ်10ယောက်ရှိတယ်အနည်းဆုံး10ယောက်ရှိတယ်အဲ10ယောက်ကိုဟိုမကူးလို့လူမအာမခံတာအတိအကျညိုတိကျတိကျရဲ့ခုနပြောသလိုဒါပဲကျွန်တော်တို့ဒီမဲယုံတွေအတွက်အမွေအစ်ကဘာလုပ်ပေးမလဲဆိုတော့အခုချိန်တိုင်းအတွက်ဝန်ထမ်းတယောက်ပေးပါတောင်းထားရှိတယ်အဲပြီးရင်နောက်တစ်ချက်ကဟိုလက်စင်းမှုအတွက်ပြည်တဲ့နေမှာအဲ့ဒါတောင်းလာရှိတယ်ပြီးရင် mask ဝေဖို့အတွက်ဆိုတာပါသေးတယ်ဗျအလာတဲ့သူတွေ mask မပါခဲ့ဘူးဆိုရင်ဟုတ်ပြီဒီနောက်လေးရောက်မှ mask ပေးမယ်မေယုံနဲ့ဝန်ခံကြီးမှ mask ပေးသူလမ်းမှာကူးလာခဲ့ရောဘယ်လိုလုပ်လဲဟုတ်တယ်နော်ဟုတ်ကဲ့ဗျကဲ့ဗျဟုတ်တယ်နောက်ပြီးတော့ဆရာခုနကပြောတဲ့ဆရာအခက်ခဲလေးတွေပေါ့ရှိနေသေးတယ်လို့ပြောတယ်ခေါ်ပြန်ခေါ်ဖို့ဘာညာအခက်ခဲရှိနေဆိုတော့ဆရာအဲ့ပြန်ခေါ်ဖို့အတွက်ကောအထက်အစင်းစင်းပေါ့နော်ဒါဆရာတို့ပညာရေးဝန်ကြီးဌာနကဟိုတာဝန်ရှိတဲ့အထက်အရာရှိတွေနဲ့ရေကောက်ဘွက်ကော်မရှင်ရောတိကျတဲ့ထိရောက်တဲ့ကူညီမှုမျိုးဆရာတို့ပေးတာမျိုးရှိပြီလားခင်ဗျအဲ့တော့ကျောင်းလည်းမရှိဘူးကျွန်တော်ထင်တာကတော့ဒီဝန်ကြီးဌာနနဲ့ကျွန်တော်တို့တောင်းပေးဖို့ကော်မရှင်ချိန်ဆမှုလေးနည်းနည်းလေးဒါကျွန်တော်ယူဆချက်ပြောတာပေါ့နော်နည်းနည်းအားနည်းနေလို့ထင်နေကြခုကျတော့ဘာဖြစ်လာလဲဆိုတော့စောရောပြောသလိုကျွန်တော်ကော်မရှင်ကဝန်ထမ်းတောင်းတယ်ဝန်ထမ်းဘယ်လောက်ပေးပါဆိုပြီးတောင်းတယ်အဲ့ဆိုကျွန်တော်တို့က through တောင်းဘက်ကိုကျွန်တော်ပေးနေရလက်ရှိနေသားမှာဒီရွေးကောက်ပွဲကျင်းပဖို့တော့ဟိုအရေးကြီးနေတာပေါ့ဗျာကော်မရှင်ကအရေးကြီးဆုံးဖြစ်နေတယ်သူတို့ရာဒီရတောင်းတယ်ဆိုတော့ကျွန်တော်ကဖြစ်အောင်ပေးလိုက်ကျအရတဲ့ကျွန်တော်ဖြစ်စီခြင်းတာကကော်မရှင်ကဒီလောက်လိုချင်တယ်လို့ပြောတာချက်ပညာရေးဌာနက
วันนั้นเราบินในเลสูราบุสิงดีไม่ทีนี้ผู้ใหญ่เราชี้ที่อาจารย์เราวิทย์ยังเลยดูดิอารมณ์ขอนี่อ่ะแต่ว่าบาลีเฉลี่ยเลสูราจันทร์วันนั้นเนี่ยเรียนวิทย์ยังเราไม่พอคุยกันเลยแล้วจันทร์เราแบบยังเบี้ยวจันทร์อะไรสูราจันทร์วันนั้นเนี่ยที่แท้เนี่ยเป็นเลเรนอาบีจันทร์เรามูลาเรนสูพุ่งมุดออกมาจันทร์เราจีเวอร์อะไรสิคุณรู้แต่แท้เนี่ยพุ่งเลยเลเรนเราไม่พุ่งเลยเลยใช่ไหมแต่ดันไปได้เลยแล้วจะมีอะไรได้มีอะไรมาอันยาตรงอ่ะมูลานิจจังเลยโอเคนั่นจังเลยยาตรงที่ตัวจังเลยจังมูลานิจจังเลยอ่ะยาตรงที่นี่พอตัวอารมณ์อ่ะตัวนี้ตัวนี้สาธิตเนี่ยมีมาตัวเป็นมีนี่จ้าแล้วเราจังเราเดียวไม่มูลุตัวเดียวลงยาอุบะถ้าจังเราเป็นอะไรแบบจังเราเดียวไม่สนอตรูปเปลี่ยนตัวละก็จ๋าได้มาไงเกเรอ่ะบ่เนาะเสียตรูปเปลี่ยนตัวจ๋าไม่ไงเนี่ยตรูปเปลี่ยนตัวจ๋าเจ้ามูลาที่เจ้าไม่เหยอะဟုတ်တယ်ယောဂချင်းนี่ကောင်းတယ်ဆိုပြီးတော့ကျွန်တော်သင်တန်းนี่တောင်လာတက်ကြပြီဗျာသင်တန်းလာတက်ပြီးမှကျွန်တော်တို့အပြီးမှာထက်တန်းนี่ဖွင့်မယ်ဆိုတဲ့အချိန်မှာသူတို့နေနေသူတို့ပြန်သွားကြတယ်အဲ့ဒါသူတို့တရားဝင်မဟုတ်လို့ပြောလို့မရဘူးကျွန်တော်ကတော့ကျွန်တော်ဝင်နေကိုလည်းနေနေကကြည့်မယ်ဆိုရင်တော့သူတို့ပြန်သွားတာကတော့တရားဝင်နေကိုယူဆတယ်ကျွန်တော်တို့ပဲယူဆတယ်ဆိုတော့ဒါလောလောဆယ်ချင်းนี่မှာတော့ဟိုတိကျတဲ့ကုညီမှုတော့အထက်အစင်းကပေးတာမျိုးတော့မရှိသေးဘူးပေါ့နော်ဆရာမရှိသေးဘူးဗျမရှိသေးဘူးကျွန်တော်ဘက်ကပေးတာလောဆယ်ကျွန်တော်မြို့နယ်အစင်းကပေးထားတာတော့ဘာရှိလဲဆိုတော့ကျွန်တော်ဝန်ထမ်းတွေပြန်လာခဲ့ရင်အဆင်ပြေအောင်ပေါ့အဆင်ပြေအောင်ကျွန်တော်ဟိုမှာလမ်းမှာကိုဗစ်ကုန်တွေတွေ့လို့ရှိရင်မျိုးမှတ်ပုံတင်ဝန်ထမ်းကပ်ပြီးဆေးထောက်ခန္ဓာရက်ကထောက်ခန္ဓာအဲ့ဒါလေးပြပြီးတော့ဒီညှိနှိုင်းဆောင်ရွက်ပေးဖို့ရန်အတွက်ဆိုစာရဆောင်တော့ကျွန်တော်တို့ထုတ်ထားတာရှိတယ်ဒါတော့ပဲကျွန်တော်တို့ကူညီနိုင်နေကြဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ဆင်းနေခင်ဗျာဒီဟိုရွေးကောက်ပွဲဒီဟို SOP ပေါ့နော်လုပ်ငန်းလမ်းညွန်ထဲမှာပါတာတော့ဒီဟိုကျန်းမာရေးနဲ့ပတ်သက်တဲ့လမ်းညွန်ချက်တွေမဲယုံမှာတာဝန်ထမ်းဆောင်မဲ့သူတွေကိုပေးမယ်လို့တော့ပြောထားတာဗောနော်ဆိုတော့ခုနကဆရာမပြောတဲ့ထဲမှာလဲဒါထောက်ပံ့မဲ့ဟာထဲမှာဒီ mask တွေပါမယ် face shield ပါမယ်လက်အိတ်ပါမယ်ဆိုတော့တခြားဟောဟိုဘလူလန်းညွန်ချက်တွေမျိုးဆရာမတို့မဲယုံတာဝန်ထမ်းဆောင်မဲ့ဆရာဆရာမတွေအတွက်ညွန်ကြားချက်ထုတ်ထားတာများရှိပြီလားခင်ဗျာပြောရမယ်ဆိုကျွန်မတို့ဒီကုတ္တိဘာမှမရသေးဘူးကျွန်မတို့က line ပေါ်ကနေကြည့်ပြီးတော့ line ပေါ်မှာအဲ့ဆရာမကြီးတင်ထားတာရှိအဲ့ဒါတွေကျွန်တော်တို့ကကြည့်ပြီးတော့အော်ဒါတွေဒါတွေလုတ်ပေးမှာပါလားဆိုတော့ကျွန်တော်တို့ကသိတာပါခုတိဘာမှမသိသေးပါဘူးဟုတ်ကဲ့ဒီခါကျတော့ကျွန်တော်တို့ကဖြစ်စေချင်တာကတော့ mask ကတော့ဟို N95 လေးရမယ်ဆိုတော့ပိုကောင်းမလားလို့ဆရာမလေးအနေနဲ့မေးဖို့တန်းနေအနေနဲ့ပေါ့တနေခုံလေးဟုတ်တနေခုံအတွက်ကိုအဲ့ဒါမျိုးတွေဒါတော့ကျွန်တော်တို့အခက်ခဲရပြောချင်ရှိတာကအခုရက်ွက်ထဲမှာ volunteer တွေမရှိတော့ဘူးဆရာဒီမဲရုပ်အဖွဲ့ဝင်လုပ်မဲ့ကလေးတွေအကုန်လုံးကဖေဘာကလင်းနစ်ကိုရောက်ကုန်တယ်ကွာရန်တင်းစင်တာမှာရောက်နေတယ်ပြီးတော့သူတို့ရဲ့ဗီဇာစုတွေမှာပြီထိတယ်ကျူထိတယ်ဆရာအဲ့ကျွန်မတို့အခုလောလောဆယ်ကျွန်မတို့မြို့နယ်မဲရုပ်မှာပါတဲ့လူတွေကအဲ့လိုရောက်ကုန်ကြတယ်ဆရာဟုတ်ဟုတ်အဲ့လိုဆိုတော့သူတို့ပြန်ပြီးတော့လူပြန်စုနိုင်ဖို့ကနည်းနည်းအခက်အခဲရှိတယ်ဟုတ်ဆိုတော့အဲ့ဒါလည်းထည့်သွင်းစဉ်းစားရမယ့်အခက်အခဲတစ်ခုပဲပေါ့နော်ဟုတ်ကဲ့ပါမဲရုပ်မှာ volunteer လုပ်မဲ့လူငယ်ပါနေကြလူတွေကမရှိဘူးမရှိတော့ဘူးသူတို့ကဒီ covid အတွက် volunteer တွေသွားလှုပ်တာနဲ့ quarantine ဟုတ်ကဲ့ဆိုတော့ဒါကလည်းအခက်အခဲတွေအဲမှာတစ်ခုပဲပေါ့ဆိုတော့ဒီလူတွေစုကလည်းတော်တော်လေးဟိုအခက်ခဲမဲ့အခြေအနေမှာတော့ရှိမှာပေါ့နော်ဆရာဟုတ်ကဲ့ဟုတ်ကဲ့ပြီးတော့ဆရာဟုတ်ကဲ့ဆရာအခုအခက်ခဲတွေပြောတာပြောဆက်ပြောလို့ရသေးလားရပါတယ်ဆရာပြောရသေးတယ်နော်ရသေးတယ်ဆိုကျွန်မဆက်ပြောမလို့ပါတကယ်လို့ကျွန်မတို့ကဖြစ်စေချင်တာဒါအကျံပေးကြည့်တာပေါ့နော်ဟုတ်မဟုတ်တော့ဟိုဒါလက်ခံမခံတော့သိဘူးကျမတို့မဲရုံဝန်ထမ်းတွေအကုန်လုံးကိုစစ်စစ်ထားစီခြင်းဟုတ်ကဲ့ဒီမဲရုံမလုတ်ခင်ပါအနည်းဆုံးခွာရက်ခွာပြီးတော့ပေါ့နော်ဒါ MOHS ကတော့သူတို့လမ်းညွှန်ပေးမှာပေါ့အဲ့အတိုင်းကိုစစ်စစ်ထားပြီးတော့သူတို့အကုန်လုံး negative clear ဖြစ်တဲ့လူကိုပဲမဲရုံအဖွဲ့ဝင်ဖြစ်ကိုတာဝန်ထမ်းစီခြင်းလေပြီးတဲ့ခါကျတော့မဲရုံပြီးသွားရင်လည်းကျမအတွေးရတော့အဲ့မပြန်စီခြင်းသေးဘူးโอเคဒီမဲကိုလုတ်တဲ့နေရာမှာပဲကွာရန်တင်းဆက်ပြီးတော့နေစီခြင်းတယ်ဟုတ်ကဲ့အဲ့ဒါဆိုရင်ကိုယ့်ရဲ့ family ရဲ့အတွက်ကိုလည်းစိတ်ချရမယ်လို့ထင်ဟုတ်ကဲ့ပါဆရာမဒါကလည်းတကယ်လို့တီးခြားနေရာရှိမယ်ဆိုတချို့အိမ်နေရာရှိတယ်ကိုယ်ပိုင်အခက်လို့ရှိမှာဒီမှာအပေါ်တက်အောက်ထက်ရှိလို့နေလို့ရရင်ပြဿနာမရှိဘူးအခုကရန်ကုန်မှာတိုက်ခန်းချင်းလေးတွေလည်းရှိတာအများစုပါအဲ့တော့ပြန်စုနေတိုင်းအကုန်လုံးအလားဝါဝါနိုင်တယ်ဆရာတကယ်လို့ချစ်ခင်မယ်ဆိုဟုတ်အဲ့ဒီတစ်ချက်ကလေးတည်သွင်းစဉ်းစားရမယ့်အချက်တစ်ချက်အနေနဲ့ဟုတ်ကဲ့ဟုတ်ဒီလောက်လူတွေအများကြီးနဲ့ထိတွေ့တာပုံမှန်ဆိုရင်ဟုတ်ကဲ့ဒီရှောင်းမှာလူတွေနဲ့မထိပါလို့ဆိုပြီးတော့ပြောဆိုနေကြတကယ်ကိုလူစုလူဝေးကြီးနဲ့ထိတွေ့ရမယ့်ဒီနေ့အချိန်ပိုင်းတော့မဟုတ်ဘူးဒီနေ့ကုန်ထိတွေ့ရမယ့်ဟုတ်ကဲ့ဒါကျမကြီးဆောင်ရှောက်မှုကို
တောင်ရှိတဲ့အဖွဲ့အစည်းတွေအနေနဲ့ထည့်သွင်းစဉ်းစားဖို့တော့လိုအပ်မှာပေါ့ခင်ဗျာဟုတ်ကဲ့ဒီအခါကျတော့အခုကလူကအแทမှာအများကြီးဝင်လို့မရတဲ့အတွက်ကြောင့်မို့လို့ကျမတို့မဲရေတွက်တဲ့အခါမှာလည်းနည်းနည်းပြဿနာရှိနေပါတယ်ခင်ဗျာဟုတ်ဘယ်လိုပြဿနာရှိနိုင်လဲဆိုတော့ဥပမာလူကအုံလို့မရတော့ဘူးလူကအုံလို့မရအောင်တယောက်ချင်းပဲရည်နေရည်ပြီးတဲ့အခါကျတော့အဲ့မှာအခုဟိုတခါဟို2015တော့ကမေပြည်တော်ပုပ္ပတိတိကပြန်မတယောက်ဖြစ်သွားသလိုမျိုးမဲရှုံးတဲ့ပါတီကနေပြီးတော့တရားစွဲတာအဲ့ဒါမျိုးကြတော့ဘယ်သူမှလိုက်ပေးမဲ့လို့ရှိဘူးဆရာကျမတို့ခံရတယ်လည်းမလိုက်သေးဘူးအမှန်တမ်းပြောတာအဲ့ဒါနဲ့ကျမတို့ MTF ကဆရာတွေကအကူအညီတောင်းလို့ဆရာတွေကပဲအဲ့ဒါကိုပြန်ပြီးတော့တရားစွဲနိုင်အောင်စူးစမ်းခဲ့လို့ဆရာမလည်းအဲ့ဒါလွတ်သွားတာအဲ့တော့ဒီလိုမျိုးသာဆရာမတွေအဲ့လိုကြောက်နေရမှာဆိုရောဒီဟာလေးကျမတို့ကထည့်သွင်းစဉ်းစားရမှာဆရာနှစ်ဖက်လုံးကိုကြောက်ရတယ်ကိုကယောဂကိုလည်းကြောက်ပါလေဒါကိုလည်းကြောက်အဲ့တော့ကျမတို့ကကွန်မရှင်ကကျမတို့ကောက်ွယ်ပေးဖို့တော့လို့ကျမတို့ကဲဒီဟာလည်းလောက်တော့ဆရာမတွေကဂျီကလို့ပြောတယ်ပြီးသွားလို့ရှိရင်ဆရာမတွေကထဲခံထားရတယ်အမှန်တိုင်းပြောတာပါဗျာဟုတ်ကဲ့ကျမတို့ကတော့တော်တော်လေးပြောတာမဟုတ်ပါဘူးနောက်နေကြတဲ့ကာတွန်းတွေလည်းရှိတာပါဆရာမတွေဟိုမဲတော်ဝင်ရှိတဲ့အချိန်မှာတော့လေးစားပါတယ်ပေါ့လေးစားပါတယ်ဟိုမဲလည်းနိုင်လည်းနိုင်ပါဦးသူရှင်မသေးနဲ့ထောင်ကြတော့မယ်ပါမှတ်လဲရှင်နေသေးတာဆိုတော့လေဒါဟိုပါတယ်ပါတယ်ဟုတ်ကဲ့ပါဆရာမဆိုတော့ဟိုဆရာကမပြောမပြဆရာအနေနဲ့လေဒါဟိုဆရာတော့ကိုယ်တိုင်မဲယုံမှုတာဝန်ထမ်းဆောင်မှာမဟုတ်ပေမဲ့မဲယုံမှုနဲ့ဒူမဲယုံမှုတာဝန်ထမ်းဆောင်မဲ့ဒါဆရာမတွေကိုပြန်လဲစုစည်းဖို့နေရာမှာဒါစင်ကွဲမှုအနေနဲ့ခက်ခဲတွေရှိနေတဲ့ခါကျခုနကပြောတဲ့ဆရာပြောလိုက်တဲ့အထက်မှာလဲဒါအထက်အဆင့်ဆင့်ကအာတိကျတဲ့ညွှန်ကြားချက်လဲဟိုမရှိသေးဘူးဆိုတော့တကယ်လို့များဆိုရင်ဆရာဒီအထက်ဆင်းဆင်းရနေပြီးတော့မှဘလို့ညွန်ကြားချက်မျိုးကိုဆရာထုတ်စေခြင်းလဲပြီးတော့သူတို့ရဲ့အကူအညီကိုရောဘလို့မျိုးရရှိစေခြင်းလဲဆရာဟုတ်ကဲ့အထက်ဆင်းဆင်းရဘလို့ညွန်ကြားချက်မျိုးလဲဆိုတော့ကျွန်တော်တို့ကဟိုတနေ့ကဟိုဗီဒီယိုဖိုင်လေးတစ်ခုတွေ့ရင်ကျွန်တော်တို့အချင်းချင်းပညာဦးစီးဌာနကလည်းလိုအပ်ရင်အကူအညီပေးပါမယ်လို့ပြောတယ်။အမှန်တော့ဟိုကျွန်တော်ဆရာမတွေဒီလမ်းကြီးကိုပြန်လာတဲ့အချိန်မှာဒုက္ခရောက်မှအကူအညီတာထက်အဲ့ချိန်ကျတော့သူတို့ကလည်းဘယ်လိုဆက်သွယ်လို့ဆက်သွယ်ရမလဲမသိဘူး။အဲ့လိုအကူအညီတာထက်solen ကကျွန်တော်တို့ကဟိုစာတစောင်းတော့ကြုံထုတ်တာလို့ပါလို့ပေါ့နော်။ဟိုမှာ line key မှာကျွန်တော်တို့ဒီမဲယုံတောင်ဝင်ထန်းဆောင်အောင်မဲ့ဝန်ထမ်းတွေပြန်လာခဲ့ပြီဆိုရင်ကျွန်တော် covid committee တွေကျွန်တော်တို့ဂျားထဲမှာရှိတဲ့မြို့နယ်တွေမှာရှိတဲ့ covid committee တွေကကျွန်တော်တို့ပူးပေါင်းပါဝင်ဆောင်ရွက်ပေးဖို့ပေါ့။အဲသူတို့ဒီ line key ဆက်သွားလို့ရအောင်ပေါ့နော်။အဲပြန်ပြီးတော့သွားခိုင်းတာလို့ပါလို့အဲ့လိုပုံစံမျိုးလေးတွေလုပ်ပြီးတော့ဆင်ပြေကြ။ပြီးတော့နောက်တစ်ချက်ကတချို့မြို့နယ်တွေမှာလည်းဘာရှိလဲဆိုတော့ကြိုကြတယ်အခုလာမဲ့ဝန်ထမ်းတွေကိုကြိုကြတယ်။အဲအဲ့လိုမျိုးလေးလုပ်ပြီးမယ်ဆိုလို့ရှိရင်အစီအစဉ်ကကျွန်တော်နောက်ဆုံးကော်မရှင်နဲ့ကျွန်တော်ပညာရေးနဲ့ဒီမှာအဌာနဆိုင်ရာပေါ့နော်။ဌာနဆိုင်အစိုးရအဖွဲ့အစည်းတခုခုပေါ့နော်။ IC ကကျွန်တော်တို့အကုန်လုံးပူးပေါင်းပြီးတော့ကျွန်တော်လာမဲ့ဝန်ထမ်းတွေစုရတဲ့နေရာမှာစုပြီးတော့တော့ကြိုမယ်ဆိုရင်အစီအစဉ်တွေ။ဒါကလည်းသူတို့ကပြောလို့ကျွန်တော်ပြဿနာကကျွန်တော်ဒီတောင်မော်ဒီတာတွေမှာပဲဖြစ်နေတာဗျ။တောင်မော်ဒီတာတွေမှာအဓိကတကောင်လည်းကျွန်တော်ပြောထားတယ်။ဟောဗာလဲဆိုတော့နေကံဝန်ထမ်းမရှိဘူး။နေကံဝန်ထမ်းမရှိဘူးအားလုံးကခုနေကူပြန်သွားတဲ့အချိန်မှာဒီမှာနေကံဝန်ထမ်းမရှိတော့မဲယုံအတွက်တောင်းဝန်ထမ်းဆောင်မဲ့ဝန်ထမ်းနဲ့နေရတော့ဆက်ကပြည်မတွေမှာဒီပြဿနာဘာမှဟိုပြဿနာလို့ကိုသူတို့ကတတ်မှတ်လို့မရဘူးဟိုဥပမာဗျာကျွန်တော်တို့မုကုံမှာတောင်းဝန်ကြရတဲ့သူတယောက်မရရားနေပြီးတော့သွားမယ်ဆိုင်နဲ့လွယ်တကူသွားလို့ရတယ်ကျွန်တော်စီမှာကြတော့ဆိုင်ကနေလွယ်တကူသွားလို့လာလို့မရဘူးအဲ့ခက်ခဲတွေကြောင့်လို့ထင်တာပဲခုကကျွန်တော်တို့မှာဒီဟိုကျွန်တော်တောင်ပေါ်မျိုးလေးကိုရောက်ဖို့အတွက်ကမျိုးပေါ့50မျိုးချွတ်မျိုးတွေဆိုဟိုလက်ကွတ်တာဘက်ကပါတယ်ကျွန်တော်ဝန်ထမ်းနေ။ဟာအဲ့တော့ကျွန်တော်ကသူတို့ကဖုန်းဆက်တယ်ဆရာကြီးဘယ်လိုလုပ်ရမလဲလာမလားမလားဘူး။အေးမင်းတို့တွေလက်ရှိငါတို့ပြုံးနိုင်တာလာခဲ့ရအောင်လာခဲ့ဖြစ်အောင်လာဒီအောင်လာခဲ့ဆိုတော့လေကျွန်တော်ဝန်ထမ်းနေအတိရတိုင်းဆက်ရရမှာကျွန်တော်ကအကြောက်တရားကြီးဖြစ်နေတာကြာ။အဒီကမဲယုံကကျွန်တော်ပုံမှန်မူလတောင်းဝန်တရားချက်ပို့ပြီးတော့လေးပြီးပြီးတော့တောင်းမထက်ဆောင်အောင်မယ်ဆိုရဲအိုက်ပါတယ်ဒီမင်းယုံကအရေးကြီးတယ်ပေါ့ဗျာဟောဆိုတကယ်လို့များမင်းယုံလာပြီးမထက်ဆောင်ဘူးဆိုရင်အရေးကြီးမယ်ဒီပါကြီးဖြစ်လာရင်သူတို့ဘက်ကဘယ်သူရက်တည်ပြီးမလဲအဲ့ဒါရှိတယ်ခုနဆံမပြောလို့ဆိုဆိုတော့ရင်တော့ကြောက်ရတာကမင်းရှုံးသွားရင်ရှုံးသွားတဲ့ပါတီကတရားစွဲလို့ကျွန်တော်တို့ကအရေးကြီးမှမကြောက်ဘူးခုအဲ့ဒါနေပို့ဘူးဗျာကျွန်တော်များမင်းယုံလာပြီးတော့မထက်ဆောင်ခဲ့ဘူးအကြောင်းမျိုးကြောင့်အခက်အခဲလမ်းမှာသွားလာတာခက်ခဲလို့လာပြီးမထမ်းဆောင်နိုင်ဘူးဆိုရင်ကျွန်တော်တရားစွဲရင်မဖြစ်ဖြစ်သူတို့အရေးယူရင်မဖြစ်ဖြစ်ပါခဏဆိုင်အရေးမှုတစ်ခုဖြစ်ရင်မဖြစ်ဖြစ်အဲ့ဒါဘယ်သူကသူတို့ဘက်ကရက်တည်ပေးမလဲအဲ့ဒါလေး
มลาเน่สูเลยมลาเน่บ่ยาลาบาสูรู้จริงเนี่ยลาบาสูเนี่ยโหสาลีบ่ညွှန်ကြားချက်นี่สาลีถั่วสีจริงครับแล้วนอกจากก็นอกจากပြောจินน่ะว่าเราပြောด่าเลยเราตาวันจ๊ sorry กูยောက်ชินี่ได้ยัดดีตามาเมยงตาวันท้านส่งออกมาดูပြောดิไอ้ฉิมมาเราวนในนี่บาผิดล่ะเลยสรุปโหเสียสามานี่อ่ะตรุตาวันรู้ยောက်นี่ได้ยัดยัวมาชื่อเลยอยู่ไหนก็เออชาวปัญญายงนี่ก็ตั้วพี่แล้วตะรินไปดิตะรินไปแล้วไอ้ปัญญายงนี่อ่ะบาပြောล่ะเลยสุดีแบ้မျိုးเนี่ยอุ๊ยว่าจมမျိုးเนี่ยไอ้สีโหตาวินทั้นสองวินปุบไปเลยเสียสาทุบอ๋ออ่ะเราลงมาไม่ขึ้นไหนเลยจมรู้มาแล้วแท็กก็ပြောด่าแล้วสาเน่ပြောด่าหมดเลยจ้ะจมก็สาทุบပြောเสียจ้ะไม่ရှိหูเปียแท็กก็พ้งเนี่ยပြောยินจมรู้ก็พ้งเนี่ยเสียอ่ะด่าหลอชิชินี่เลยอ่ะไอ้สาเนี่ยเราจมทุบหมดปีนะพ้งเสร็จပြောคุณจมพ้งเสร็จไปมั้ยไอ้ยงนี่เราจมพ้งเสร็จเลยได้ไงโอเคไอ้แค่เกลียวရှိတယ်じゃကျွန်တော်တို့များတော့အဖြစ်ဝန်ထမ်းနေပါဘာဒါ procedure ဘိုင်းမှာတိကျမှုနေတာဗောနော်တို့အားနေတယ်လို့လို့ရမှာဗောဆရာဒါဟိုနှုတ်တရားစာတလုံးဆိုလို့ဒီအစိုးရဌာနတွေကခုဟောတာထုတ်မယ်ဆိုရင်စာနဲ့ရုံးစာနဲ့အကြာနာထုတ်ပြီးတော့မှဒါတာဝန်ရှိတဲ့သူတွေရဲ့လက်မှတ်တွေနဲ့ကြာကြာနာထုတ်ရမယ်ဟာဟိုဒီနှုတ်မိတ်နေနဲ့ဆိုတော့ဒါ update မှာ implement ဒီဟိုအကောင့်ထဲဖွားတဲ့သူတွေရဲ့အခက်အခဲအနေနဲ့တော့ရှိနေမှာဗောဆရာနော်ဟုတ်တယ်ပြောနောက်တစ်ချက်ကကျွန်တော်တို့ဟိုဌာနဆိုင်ရာဝန်ထမ်းဆိုတာကဟိုစာလီမှာဒီညွှန်ကြားချက်တွေပဲလုပ်ငန်းလုပ်နေရတာဗျ။ဥပမာဘင်းနေဘဲကဘဲအစာမက်နေပေါ့နော်ဘသူလက်မှတ်ထိုးပြီးထုတ်လိုက်တယ်။အဲ့ဒါမှကျွန်တော်တို့ကနောက်ဆုံးအကြီးကောင်ကိုကျွန်တော်ကရည်ညွှန်းပြီးတော့ပဲကျွန်တော်ပြန်ထုတ်တင်လဲထုတ်ရမယ်။ဒီတိုင်းကြီးကိုယ့်အကူကိုယ့်သဘောနဲ့ကိုထုတ်လို့ရလဲမရဘူးဗျ။လဲဆိုရည်ညွှန်းချက်တစ်ခုကတော့ဘာကိုပါ။အဲ့ဒါတိကျတေချာတဲ့ညွှန်ကြားချက်လေးတစ်ခုလေးတော့ကျွန်တော်ထုတ်စီချင်တာတော့ဗျ။ဟုတ်ကဲ့ပါခင်ဗျ။ဟုတ်ကဲ့ပါဆရာဝန်ကြီးကျေးဇူးပါခင်ဗျ။ဆိုတော့ဆရာမခင်ဗျအာဆရာမခုနကလည်းပြောပါတယ်ဆရာမစိုးရိမ်မှုတွေရှိတယ်ပြီးတော့ဒီအာဌာနကနေပြီးတော့မှတဲ့ကျမကြီးနဲ့ပတ်သက်လို့လမ်းညွှန်ထားတာလည်းမရှိတကယ်လဲဆရာမတို့ကဒါ normal ရှိရမှာအစိုးရကလည်းရွေးကောက်ပွဲကိုရွှေ့မှာမဟုတ်ဘူးမဖြစ်မနေကျင်းပါမယ်ကျမတို့ကတော့မဲယုံတာဝန်ကိုတော့ဒါမဖြစ်မနေထမ်းဆောင်အောင်ကိုရာခိုင်နှုန်းကတော်တော်များများရှိနေတဲ့အခြေအနေမှာတော့ဖြစ်နေတာပေါ့နော်ဆိုတော့ဆရာမတယောက်တည်းအတွက်ကိုပဲပေါ့နော်ကျမကြီးမှာဒီကိုယောဂပုမခုဆက်ဖို့အတွက်ဆရာမဘလိုတွေပြင်ဆင်သွားမယ်လို့မျှော်လင့်ထားလဲခင်ဗျာ။မျှော်မှန်းထားလဲ။ကျမတို့ကအခုကျမတို့က stay at home မျိုးနေတယ်မှာပါတယ်လေ။ပါတယ်ဆိုတော့ကျမများအိမ်မှာပဲနေတယ်အခုချိန်မှာကြောင်းသွားတယ်။ဈေးတို့ဈေးဆိုင်တို့ကျမဖြစ်နိုင်မသွားဘူး။အဲ့လိုကျမနေထားတယ်။အဲ့တော့ရုပ်ောက်ပွဲနီးလာတဲ့ခါကျရင်ဖြစ်နိုင်လို့ရှိရင်တော့ကျမတို့ကဟိုတပတ်ဆယ်ရက်လို့လောကအိမ်ထဲကလုံးဝမထွက်ပဲနဲ့နေမယ်။ကိုယ့်ကိုယ်ကျမ်းမာရေးကောင်းအောင်နေထားမယ်။ဒီအခါကျတော့သွားဟန်သွားမဲ့အခြေမျိုးမှာဆိုလို့ရှိရင်ကျမဒီ MOHS ကပေးတဲ့သူတို့ရဲ့ဝတ်စုံအပြည့်အဝကျမယူရပြီးတော့အစအတော့ကဆကိုယ့်ဘာကိုအကုန်စီစဉ်သွားမယ်လို့ကျမစဉ်းစားထားတယ်။ဘာဖြစ်လို့လဲဆိုတော့ဟိုမှာကသူတို့ကခါတိုင်းရတော့ကျွေးတယ်။အခုကျွေးတဲ့အခါမှာကျမတို့ကျွေးတာကိုပြန်ပြီးတော့ဟိုကြောက်နေရမယ်အနေထားမှာရှိတဲ့အတွက်ကြောင့်မို့ကိုယ်အတွက်လည်းကိုယ်တောင်ကိုယူရမယ်။နောက်တော့ကျောင်းမှာအိတ်ဖို့ကကြတော့လေအဝေးသမားတော့ကျောင်းမှာအိတ်ရမှာပေါ့နော်ကျမတို့ကြတော့တိတ်မဝေးတဲ့အတွက်ကြောင့်မလို့အိမ်ကနေပြန်သွားမယ်မိဘအခုကျမမိဘမိအိုဖအိုရှိတယ်လေအဖေက85နှစ်ရှိတယ်အဲ့လိုမျိုးဆိုတော့ကျမစဉ်းစားတာအိတ်ရက်ကိုအိတ်မတိုင်ခင်နှစ်ရက်သုံးရက်ကိုကျမကအဲ့အပေါ်ဓာတ်ကတနည်းရပါပေါ့နော်အခန်းတစ်ခန်းမှာကျမခွဲနေလိုက်ခွဲနေလိုက်ပြီးတော့မှအဲ့လိုမျိုးကိုယ်တနည်းကုန်သွားတနည်းကုန်သွားပြီးပြန်လာလို့ရှိရင်လေကျမတကယ်လို့ကျောင်းမှာပါနေခွင့်မပေးရင်ကျမမိဘစီအဖေစီကိုမပြန်နဲ့နဲ့အဲ့ဒီအခန်းမှာပဲအလွတ်မှာပဲကျမနေပဲလို့ကျမစိတ်ကူးထားတယ်ပြီးတဲ့ခါကျတော့ကျမတို့ကဒီကျမတို့ဒီမဲရုံစပွဲတွေပါလीဆိုတာဘယ်လိုခေါ်မလဲကိုကအနေမှာနေတယ်မဲပေးတဲ့လူကအပေါ်မှာအပေါ်မှာမတက်ပေါ့သူကမတက်ဆိုကျမတို့ကအောက်မှာဆိုတော့ဒီပိုးရဲ့တဘာဝကလည်းအောက်ကိုကျတယ်ကျမတို့ကလည်းတိထားတဲ့ခါကျကျမတို့ခေါင်းစွတ်တွေပါလीပဲကျမစွတ်မယ်ပေါ့ခေါင်းစွတ်တွေရောလက်စတွေအကုန်လုံးပေါ့အကုန်လုံးတော့လှုပ်တော့လှုပ်သွားမယ်ဒါပေမဲ့ကိုကိုကိုစိတ်ဖြစ်လာလားဆိုတော့လေအဲ့လိုတော့မဟုတ်ဘူးယုံကြည်မှုတော့ပြေပါမယ် PPE ဝတ်ထားတာဒါမှပဲကုသေးတာဆရာရေယောဂအဲ့လိုနောက်ဆုံးတော့လေယရနာသုံးပါးလေးအားကိုးပြီးတော့ကျမတို့ကအဲ့လိုပဲသွားပြီးတော့ကျမမဲယုံလေကျမစဉ်းစားထားတယ်ပေါ့နော်ဒီအဖွဲဝင်နေနဲ့ညှိကြည့်မယ်ကျမတို့ကတိုက်ထက်တယ်များတဲ့အတွက်ကြောင့်လမ်းအလိုက်ညှိလိုက်တယ်ဥမာလူအယောက်ဘလောက်ကိုတနားရီအတွက်မှပြီးမယ်အဲဘယ်အိမ်နံပါတ်ကနေဘယ်အိမ်နံပါတ်ကိုเบลันลาไปอ่ะไอ้เหลียวจมอ่ะไอ้เหลียวซึ้งซ่าท่าดิไอ้เหลียวหญิจี้ไล่เลยရှင်ตึกเลยลุซุลุเวตึกไม่ผิดพูโลတော့ထင်တယ်ပြီးတဲ့ခါကျတော့အသက်ကြီးတဲ့လူจမ်းမာရေးตึกမကောင်းတဲ့လူကြီးอ่ะโจติเมလေးပေးထားပေးမယ်ဆိုရင်เนเนအဆင်ပြေမယ်လို့ထင်တယ်
ဒါကျမအတွေ့ပေါ့နော်အဲ့တော့တို့လက်ခံမခံတော့ဒါလူကြီးတဲ့သဘောပေါ့ဟုတ်ပေါ့ဟုတ်ကဲ့ပါဟုတ်တယ်မလားအဲ့အဲ့လိုမျိုးဆွေးနွေးထားပါလိမ့်စေဟုတ်ကဲ့ဒါဆရာမခုနကပြောလို့ပါဆရာမကကျွန်တော်တင်ပါတယ်ဆရာမအိမ်မှာကဒါမိသားစုနည်းမဲ့ပုံရှိတာပေါ့နော်ဟုတ်ကဲ့နည်းတဲ့အတွက်ကြောင့်ဆရာမဟိုမတိုင်ခင်မှာလဲကိုယ့်ကိုဒီဆက်နေလိုက်မယ်နေနေလို့ရမယ်ပြန်လာလို့ဘုံကော်ရီဒီနေဆရာမနေလို့ရမယ်တကယ်လို့များဆရာမတကယ်လို့များဟုတ်တယ်နောက်ပြီးတော့ဟုတ်တယ်လဲရှိတဲ့ဆရာမတွေဆရာဆိုရင်သူတို့တော့ဘယ်ခက်ခဲဖြစ်လာနိုင်လဲဆရာမတို့ဖြစ်လာနိုင်တာဗောဆရာဖြစ်လာနိုင်တာဗောအဲ့ဒါကြောင့်လို့ကျွန်မကခုနပြောတယ်လေဒီမဲယုံမတိုင်ခင်မှာလဲသူတို့ subject လောက်ထားပေးစီခြင်းနဲ့ပြီးလို့ရှိရင်မဲယုံပြီးွားတဲ့ခါမှာလဲအိမ်မပြန်စီခြင်းမအောင်သူတို့ကျောင်းပါပြီ quarantine ထားပြီးတော့ရက်ွက်ကနေပြီးတော့ commission ကနေပြီးတော့လိုအပ်တဲ့ပံ့ပိုးလေးတွေလုပ်ပေးပြီးတော့အနည်းဆုံးတစ်ပတ်လောက်ထားပေးနိုင်လို့ဆိုတော့မိသားစုတော်နည်းနည်းပို့ပြီးတော့စိတ်ချရမယ်ဖြစ်တယ်။ဟုတ်တယ်ပါ။နောက်ဆရာမဒီလေးဟိုဆရာမဒီမဲယုံမှုတာဝန်ထမ်းဆောင်မှုအတွက်ကိုဒါတော့နိုင်ငံဝန်ထမ်းဖြစ်တဲ့အတွက်ကြောင့်ဒါအထက်ကနေတာဝန်ပေးရင်တော့မဖြစ်မနေလုပ်ပေးရမှာပေါ့နော်။ဒါပေမဲ့မိသားစုနဲ့တခြားအသံဝိုင်းကဒီလိုကာလမှာဒီလိုတာဝန်ထမ်းဆောင်မှုအတွက်ကိုဘယ်လိုဖိအားတွေမြန်ပေးနေတာရှိသေးလဲကျွန်မ။ကျွန်မတို့ကအဲ့လိုလိုဖိအားမရှိပါဘူး။ကျွန်မဟိုအကုန်လုံးစိတ်ဝင်တစားတက်တက်ကြွကြွကျွန်မလုတ်တက်တယ်မိဘတွေကလည်းအဲ့လိုမျိုးမရှိဘူးကိုကကိုကိုလုတ်ရမယ်လို့ကိုလုတ်ရမယ်ကိုတောင်ကိုကိုလုတ်ရမယ်ဒါပဲအဲ့လိုတော့ဖျားမရှိပါဘူးဖြစ်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျွန်တော်ဆိုတော့ဒီဆရာတို့လိုပဲပေါ့ဒီတောင်ပေါ်ဒေသမှာဒီဟိုဒေသခံဝန်ထမ်းနေတဲ့ဒေသကပညာရေးဝန်ထမ်းတွေပေါ့သူကိုနေရာကိုပြန်ရောက်နေတဲ့လူတွေကတခြားလူတွေကရောဒီလိုမျိုးပေါ့ဆရာတို့ယာရုလူတွေမှာရောအဲ့လိုအခက်အခဲမျိုးတွေရှိနေနိုင်မယ်လို့ဆရာထင်လားခင်ဗျာအဲ့ဒါကြတော့ဆရာကျွန်တော်တို့ကချုပ်မျိုးနေကြတော့ဘာဖြစ်လာလဲဆိုတော့ကွန်မရှင်မှာမူတည်ရတဲ့အများစုအကြီးကကွန်မရှင်ကကျွန်တော်ပညာရေးဌာနဆောဆောင်းတော့ဘယ်လောက်ပေးနိုင်တယ်လဲအဲ့ဒါကျွန်တော်ပညာရေးဌာနပေးနိုင်တယ်ဥမာ200ပေးနိုင်တယ်ဆိုတော့200ပဲပေးမယ်လိုအပ်တဲ့အဲဒီမဲယုံဝင်တန်းအရေးအတွက်ကိုကျန်တဲ့ကျွန်တော်ဗိုလန်တီယာတွေခုံမယ်ကျွန်တော်မျိုးနယ်တစ်ခုမှာလဲကျွန်တော်တို့ကဟိုဌာနဆိုင်ရာယုံတွေအများကြီးရှိတယ်ဗျာအဲ့ဒီမှာရှိနေတဲ့ဝင်တန်းတွေခုံမယ်ဗျာဒါကြတော့ဆိုလို့ရှိရင်ကျွန်တော်ရုံးကစည်ရေးမာကြီးစည်ရေးငွေတော်လက်ကုန်လေးအားလုံးသုံးတာလေတောင်းမှမကြမ်းဘူးလိုရရင်ကျွန်တော်ပါဝင်ဘင်းကွေကူဦးမယ်တီးကိုတော့ကြံလို့ဗျာကျွန်တော်လူငယ်တွေလည်းဒါတော့လုပ်ပေးနိုင်တယ်အဲလိုပုံစံမျိုးပေါ့နော်အဲဆိုတော့ဟိုကော်မရှင်နေနေရလည်းပဲကျန်တဲ့ဌာနတွေကိုဘုံကြီးတောင်းထေချင်တယ်ပေါ့နောက်ချက်ကဒီယာကြီးကကျွန်တော်တို့ပညာရေးဝန်ထမ်းတွေရင်းတော့မှန်ပါတယ်ကျွန်တော်တို့ပညာရေးဝန်ထမ်းဝင်နဲ့အများဆုံးပဲကျန်တဲ့သူမကူလဲရအခုလုတ်ပေးနိုင်တယ်အခုအချိန်ကြီးကြတော့ကျွန်တော်တို့မှာကြတော့အခက်ခဲဖြစ်တာကအဓိကတောင်းမိုးတွေပေါ့ဟိုနေကန်ဝင်နဲ့မရှိတော့ကျန်တဲ့ဗိုလန်တီယာလေးတွေကျန်တဲ့ဌာနဆိုင်ရာဝင်နဲ့ဝင်ဝိုင်းပြီးတော့ပူရင်တော့ပူပေါင်းတယ်တစ်ဆယ်တဲ့ခုနကဆရာမပြောရခြင်းမှာချက်လေးပြောချင်တာပါလဲဆိုတော့သူဆရာမပြောလိုက်လို့တခြားလူတွေရဲ့အမြင်မှာကျွန်တော်တို့ပညာရေးဝင်နဲ့တအားကြောက်နေပြီလားလို့တွေးနေမှာစိုးရတယ်မဟုတ်ဘူးဗျာဘာလို့လဲဆိုတော့ကိုကနေစပြီးတော့တခြားသူကိုကူးမှာဆိုကိုကူးသွားလို့ကိုကူးတော့ဘာမှမဖြစ်ဘူးဗျာအဲ့ဒီမှာကျွန်တော်တို့ရဲ့မိဘတွေရှိမှာကျွန်တော်တို့ရဲ့တားရဲ့သမီးတွေရှိမှာငယ်လေးတွေသူတို့စီကိုကူးသွားရင်သူတို့မှာခံရလဲမရှိပြောတတ်မဆိုတဲ့လူကြီးတွေဆိုလို့ရှိရင်ဖြစ်လိုက်တာလေကွာဒီယောဂါကြီးအထီးသေးကြီးတယ်အဲ့လိုဆိုကြတော့ကျွန်တော်အဲ့တည်းဆိုရင်တော့အခုတော့မဟုတ်ဘူးဗျာကိုတော်လို့ဒီနေ့မှာဆိုလို့ကျွန်တော်တို့ပဲကြောက်ကြည့်နေတယ်ကြောက်ဦးဗျာโอเคဒါโอ้เสียไอ้ขันธ์น่ะจะเลยเปรียบๆแล้วဟုတ်ပါတယ်ဒါဒီယောဂါกูผิดလို့กูเดียวแท้ผิดตามมาหมดดากูก็จําแม้ปีรู้ရှင်ดาอ้ายีแลกูมากูอาภิ่งดาตัดสายในฐานะเนี่ยแลပြောနေပါတယ်กูจองกูเสร็จပါซีเนี่ยဆိုတော့ดาเสียรู้กูจองกูเสร็จขันยามากูซื้อเองเนี่ยอะหนูซื้อเองพี่โหว่าก็แล้วจักกะคุณน่ะบอกเลยจนตะชาดีอยู่ดิมาเลยจีรู้ปฏิณาลาดูก็တော့ซ้อมๆโมดีตาดิมาไปจ่มอ่ะล่ะเนี่ยกูรู้อยู่ปฏิณาကျွန်တော်မြည်တဲ့နေမှာလုံးဝမကြုံဘူး။ဒါပေမဲ့ကုတောင်မော်ဒီတာနေမှာကျုံနေရပြီဟေ့ဆို။ကော်မရှင်ရဲ့သဘောထားတစ်ခုပုံစံ။အဲ့တော့ကျွန်တော်တို့ကကော်မရှင်ကိုလည်းပဲစိုးစိုးလုပ်နေတယ်။တို့တို့ပြောင်းလို့ပုံစံ။ဒီနေ့တစ်ခုခုပေးရင်တော့ကောင်းပြီ။အဲ့တော့ကော်ရှင်ကလည်းလောကန်ခက်တယ်ကြာ။တို့တို့ကလည်းဝန်ထမ်းရှာတာဒီဝေယုံဝန်ထမ်းရှာတာတို့တို့လည်းကျွန်တော်ပြစ်မဆိုးဘူး။ဒါပေမဲ့ဘလို့ညှိနှိုင်းကြမလဲ။ဘောညှိနှိုင်းလေးလုပ်ရင်ပူပေါင်းမယ်ထင်တယ်။ဟုတ်ကဲ့ပါခင်ဗျ။ဆိုဒါဆရာမအနေနဲ့ပေါ့ဒါဟိုပညာရေးဝန်ထမ်းအကြောင်းဆရာမလို့တက်ကမနေတော့ဘူးလို့ထင်ပါတယ်။ဆိုတော့အခါကျတော့ဟိုနိုင်ငံတော်မှာအင်းနဲ့အားနဲ့တခုခုလုပ်ရမယ်ဆိုတိုင်းပညာရေးဝန်ထမ်းတွေကိုပဲဒါလိုအပ်ပြီးအနေနဲ့
สวยสวยขอเราว่าแต่กองเสียงเสียงเก่าดาสามเสียงเทดาสองคู่ไม่ตุ้มตัวไอ้ลูรีบอมาเช่นว่าลูมีอะไรเนี่ยก็มีนะนั่งเงาวันนั่งเราหนังเงาดาวมันเป็นลูกอเมริกาสวยไหมยัยวันนั่งเงาเลยดีเลยชิมละดาวเองเนี่ยวุฒิยาเรียนมันเนื้อชีนี่จะจารย์อะไรมาอาบูดาวเองท่านสาวนี่อะไรบอมาเช่นว่าลูมีอะไรมาเช็ดปีเจนเลยคุณยาสมารู้เสียเสียมาเลยอ่ะดีกว่าเคลียร์อยู่กันด้วยเนี่ยนะดิไอ้ดอกเสียเสียมาเคลียร์อยู่ชิดเลยชิดเลยสรุปสิเคลียร์เลยอ่ะตัวเองมีบาลีอะไรก็ชิดละไอ้ดอกสมารู้ป่าวเจมาสมารู้ชิดเลยเนี่ยไอ้เนี่ยเนี่ยตัวจังมันรู้กูรู้เปล่าไหมกูเปล่ารู้สิเส้นจีเลยสิยงวันเนี่ยไอ้เชนี่ตัวพาวาเจมาดูอ่ะยงวันเนี่ยจ้าตัวจ้าหรอโอ้สาวเดนเนี่ยโอ้ตัวเองเสียงเสียงอะไรเนี่ยบอกเสียงตัวคุณพี่ดารีไปเนี่ยตัวลุลุ่มเนี่ยจมารู้ว่าคลีรีเนี่ยลุ่มดามุลุ่มไอ้เราจมารู้ไม่ยอมมาสุดแล้วลืมอยู่เวลาแล้วเช่นก็คลีมีบาร์เลยคลีพูพวารีอ่ะสุดแล้วโอ้ปกติเราตีนี่จ้าเลยขาจ้าเราเจนนี่นี่จ้าเลยขาจ้าเราตีแค่แค่ไม่ใช่อันนี้อยู่ชาวจมารู้เสียงเสียงมาเร็วดาวมันเปลี่ยนเลยจมารู้เช่นที่ดูดูดูเนี่ยจะตาเนี่ยเนี่ยปวดชีบบอกจะช้าวันแทนเลยสักจมารู้เช่นมาเลยสิโอเคเสียวมีพวกเนี่ยหูยังไงก็ได้หูจังเสียเสียมาเลยกูเดี๋ยวไปช่วยสวยกันเลยชิ้นนี้เลยสีกันเอาเนาะส่วนกูสูรู้เช่นนะมีอะไรไหมอุ้ยยาสีอย่างสีเลยวันนี้ท่านอะไรเลยสีนี้เนาะกูเดี๋ยวมีแค่พี่นี่เลยชิ้นนี้มีมาส่วนเสียรู้เนี่ยมีมาสูรู้เช่นเสียเสียมาเองอ่ะมันลงเราเองแต่ชาติชาติวันนี้ท่านอะไรเนี่ยอุ้ยยาสีอย่างมาสีวันนี้นี่แบบผู้กองสั่งยาไล่เมย์สูรู้เช่นที่แค่ก็พี่เลี้ยงยาสีลูกเสียอยู่ซาลาบีเนี่ยเนี่ยเราพี่เลี้ยงตัวไหนเนี่ยคืออะไรจันโอ้ยดีบริเวณที่อะไรแบบตรงไหนสุดเช้ามาพี่เอาตัวลงไปชั่วโมงเดียร์เลยจันโอ้ยกูไปสนามเลยมาอย่างนี้ชั่วอันนี้กูเนี่ยเลยมาอย่างนี้ส่วนจันโอ้ยที่มาเนี่ยเนี่ยเอาตัวไอ้ลูกเลี้ยงเนี่ยตัวอะไรเนี่ยอ๋อจันโอ้ยจันเนี่ยฐานะสัญญาเนี่ยพี่เอาน้อยจันโอ้ยส่วนยังที่ไม่ยอมดังอยู่แท้ยังแท้สุดท่านสองยังไงเนี่ยท่านเสียงว่าอะไรท่านสองเนี่ยสังหารอะไรท่านสองเนี่ยกูจีกูเลยจีจีจะพี่เอาไม่สุดเนาะที่ทำไมจะบอกว่ากูหาทางทั้งสองเกลือในเงี้ยจังเลยลูกเดียร์มันอาจจะได้ป่าวเกลือไม่ใช่เราจะรู้ว่าอันนี้ก็เป็นอะไรที่เราตุลุรีนี่เนี่ยอาจจะคู่ตุลุรีที่ในเงี้ยเราจังเลยอะไรมันเราปีนี้ทำอะไรขายนี่แต่ว่าเอาทำอะไรขายมันแล้วสุดเลยมันขายจูหรือมันขายยี่สิบลิชินะกูก็ไม่ทีเนี่ยเอาตุลุรีขายยี่สิบลิชินะในนี้ลิกูรู้กันเลยตุลุรีก็เลยรู้ลูกชิ้นเลยบ่ไอ้ลูกชิ้นเลยบ่เนาะอะไรลูกชิ้นเลยสุดท้องสูงเลยทุกลิชินะกูก็ไม่โอเคโอเคเอาเช้ามาเนี่ยอะไรตัวกูน้าตรงนี้เนี่ยที่ไม่ยอมดาวน์ทันสั่งยาเมื่อเช้านี้เนี่ยพัฒนาไปแล้วบ่กูเลยชิบเปลี่ยนเนี่ยเช้านี้เนี่ยเช้ามาบางอย่างพี่สวดสูนี่จะน่าชิบาดีเลยเนี่ยเช้ามาว่าที่ยุคเก่าไปอ่ะมันลุลุเลยไม่ยาวยาช่วยลุเลยไม่ยาวสูรู้สิเนาะเช้ามาลุไม่ยอมวันแรกเลยกงพี่ดูลุลุเลยกงลุงโอ้ดีจ้าก้าอันเดียนี่ก็เกี่ยวเงินสิบูอากาเกวี่ยวเป็นไหนเนาะอยู่กับใครลูกกูลูกเต๋อมาแต่แค่ลูกมาเป็นไหนกันตัวมหัศยังปวดด้วยมีอะไรมีอะไรมาสู้เองนี่นี่ลิปยันสินซาเต้ลูกเต๋อมาแต่มาลูกมีอะไรมาสู้เองจริงปวดด้วยลูกน่ะเลี้ยงจอนี่เลี้ยงจอตัวกูส่งเสียเรื่อยตัวเลยเสียเรื่อยมาชิมเวลาจ้าวแต่มาลูกป้าวันเช้ามาเด็กพี่เนี่ยดีลาบีกูเอ๋อติดจวนนี่ตั้งแต่จีนเนี่ยเช่าเลยโอ้อะไรอยู่ส่งตัวอะไรเลยชิลาดีสุดจะมาด่วนเนี่ยเราตรงเท่าไหร่ไอ้เราที่ยุ่งกับเว่ยเชี่ยมาโอ้ที่เราอยู่ย่านนี่เองจะมาดูบลูเซนซาบีมาเลยบลูกาบาบีมาเลยไอ้ทุกคู่เว่ยจะมาด่วนท้าวสูจะมาเลยเนี่ยงั้นวูท่ามาเลยใส่ปากแล้วเปล่าท่ามาใช่ไหมจะมาด่วนจับด้วยจับมีท้าวสูด้วยจับเลยดีดูด้วยจับโอเคว่าใช่ไหมเสียวงบีพี่บอกเนี่ยถ้าเนี่ยพัฒนาบีโรมาจันโอ้กูเล่ากันไหมเล่าบ่มาพามีพี่สวบีโรสุนุจิมาดีเลยเนี่ยจันโอ้ก็จันโอ้เสียเสียมาดีกว่าที่จะทำมาจันนะโอ้กูเปลี่ยนบีตัวบีกูเนี่ยที่ทำมาเลยที่เกลี่ยเป็นมีนี่บ่เนาะจันโอ้ก็แก้บีโรบ่เนาะที่ละตัวลูกหลานลูกเลยเซมบีเนี่ยอ้าวไม่ตัวจริงมูสุเรติมีอยู่แล้วจันโอ้มาสู้รู้เปล่าที่เกลี่ยทำมาทั้งสองเนี่ยลงมาเลยเซมบีเลยมูสุเรตุลีวันนั้นเนี่ยเสียเสียมาดีกว่าจันนะไม่ชอบจะวันนี้สุดละจู่ยกหางกูร่ำมือเนาะที่จริงแล้วเนี่ยที่ตอนเราไม่ทันส่งเงินกูสุดยิ่งมาไม่ชอบเลยปาลุเลยกูลุลุกูแข็งละปาพี่เลยพี่แข็งมาบ่ถ้าเป็นแม่ตุ๊กชีละก็ดีอะไรลาบีไม่ทันส่งลุยิ่งไม่สุดละลูกจีนมันเลยเยอะทำชิวลูกพี่ของเราเลยไม่เบาจะน่าเบาไม่เบาตัวนี้เนี่ย
อสรจ้องเสียเราไม่รู้ทีนี้พี่ก็อารมณ์อ่ะจ้องนี่จ้ะเลยจ้องนี่พี่รอคราวนี้มาโหตะทีนี่แจ่ลาเลยไอ้กูเนี่ยกูท้านซอมมั้ยสุดะอาจารย์อะไรพี่รู้ชินเราแลนนี่เป่งนี่ได้ตั้วลงไม่อยากรู้สุดะอาจารย์อะไรมาเราเสียเนี่ยตะบอดาแข่งอยู่ล่ะแท้ป่ะเนาะกูเองกูไปอุ่นหนอลิงเนี่ยกูซ้องแจ่พี่งาตั้วตื่นล่ะไม่ตั้วตื่นหูล่ะโลราแข่งอยู่เลยสัวเราก็บลูดีเลยสุดะนามเบอร์กูตัดชินเลยรู้เทินเลยจ้ะอุ๊ยว่าเราอยู่ฟงเสร็จเลยเสียอีหลาหามาล่ะအဲ့တော့ကျွန်တော်စီကမလာနဲ့ဆိုတကားလည်းမလို့ရှင်းတာအစ်ဆင်ရမလာခိုင်းလို့မလာတာပေါ့ပြောလို့မရဘူးဗျာတော့ကျွန်တော်တို့ကလည်းဌာနဆိုင်ရာဝန်ထမ်းတစ်ခုဖြစ်နေတယ်အဲ့တို့ကညွှန်ကြားချက်မရှိဘူးမလာနဲ့ဆိုရင်ညွှန်ကြားချက်မရှိဘူးအဲ့ဒါကျွန်တော်မလာနဲ့လို့ပြောလို့မရလာပါဆိုလည်းကျွန်တော်ဇွတ်မခေါ်ရဘူးကျွန်တော်ဆရာဆရာပါတယ်အဲ့တော့ခုပါကလင်ဟာဘာနဲ့ဆိုတာလောက်ကြပါနော်အခုဆိုလို့ရှင်လည်းနားစွင့်ပါနားစွင့်ပြီးတော့ငါသွားတင်လာမသွားတင်လာကိုယ့်ရဲ့ကိုယ်ပိုင်ဆုံးမချက်လေးနဲ့ဆုံးဖြတ်ကြပါကျွန်တော်တို့အထက်အကြီးအကဲတွေပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့ကပြန်ရမှုတွေရှိတယ်ခရိုင်မှုတွေရှိတယ်တိုင်းမှုတွေရှိတယ်သူတို့စီကိုတိုက်ရိုက်လန့်ဆက်သွင်းပြီးတော့ဟိုသူတို့ဒုက္ခမရောက်ပါစေနဲ့ပေါ့နော်အဲ့လိုပဲကျွန်တော်ပြောချင်တယ်တရားတခုတော့မကြောက်ပါနဲ့ရေးမယူပါဘူးပေါ့ကျွန်တော်တွေးချင်တာဘယ်သူမှလည်းရေးမယ်လို့ပြောမှထားလို့လေအဲတရားဝင်စာထွက်ထားပြီးတော့မင်းရောက်တော့ဝင်မထမ်းဆောင်ဘူးဆိုရင်မင်းတို့ဘယ်လိုရေးယူမယ်နိုင်ငံဝင်တဲ့ဥပဒေရဘယ်ပုံမှရဘယ်လိုရေးယူမယ်ဆိုတော့တမျိုးပေါ့ဗျာခုကအဲ့အတွက်ကျွန်တော်တို့ကပြောထားတာမရှိဘူးဗျာနောက်ခုအနေထားကိုပြောတာပေါ့အရင်တော့ကတော့ကျွန်တော်မဆိုလို့ခုကိုပြေကာလမှာသူတို့ဟိုရေးယူမယ်ပြောတာမရှိဘူးအဲကြောင့်ကျွန်တော်ဝန်ထမ်းတွေမကြောက်ကြပါနဲ့ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ခင်ဗျဆရာမကျေးဇူးတင်ပါတယ်ခင်ဗျဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါခင်ဗျဒါကတော့ကျွန်တော်တို့ဒီဒါမဲ့နိုဝင်ဘာ10ရက်နေ့မှာကျင်းပမဲ့သူတို့ရွေးကောက်ပွဲမှာမဲယုံမှုတာဝန်ထမ်းဆောင်ရမယ်ဒါတရားမဲယုံမှုတာဝန်ထမ်းဆောင်မယ်ဆရာဆရာမလူစီမံခန့်ခွဲမဲ့ဆရာတယောက်ရဲ့ဒါရင်းနှီးခန်းစားချက်စကားတွေကိုကျွန်တော်တို့ဆွေးနွေးခဲ့ကြတာပဲဖြစ်ပါတယ်ခင်ဗျကျေးဇူးတင်ပါတယ်နက်ဖြော coffee အိတ်လေးနဲ့အောင်းနက် coffee မှာ freeze dry လုပ်ထားတဲ့တရားရဂိုင်တို့ရေသွေးမြင့် RV က coffee series တွေကိုသာအသုံးပြုထုတ်လုပ်ထားတာကြောင့်အလုံးမရှုပ်ဘဲဘယ်နေရာမှစိုးနက် coffee ကောက်ကောက်တစ်ခွက်တောက်လို့ရပြီပေါ့။မင်းအတွက်သီးသန့်ဖြော်ဆက်ထားတဲ့ coffee တစ်ခွက် off နက် coffee